ဩစွာဒီခတ်ထုခွန်အေဒန်နေရှင်ရဲ့တစ္စရုံးထောင်ပြီးနေပြန်လဲကကြိုးစိုးလိုက်တာတော့ကျွန်တော်တို့မပြတ်မစဲနဲ့ဆက်ပွဲကောင်းပြန်เนาะစာပင် open ခုံထိုးကောင်းချုပ်ပိတ်ပေါ့เนาะဒီဘက်ကတော့ချစ်ဆန်းအထွန်းဟိုဘက်ကတော့ဘယ်လေးပေါင်ချိန်အတွဲလောလောဆယ်เนาะတသစ္စဒါညီငယ်လေးတွေထဲမှာတော့ဒီနှစ်ယောက်ဟာတော်တော်လေးကိုဒါအတွဲညီပြီးတော့စကားအားလည်းကောင်းတဲ့ညီလေးတွေလို့ပြောရမယ်เนาะကျွန်တော်တို့မင်းချင်းမခတ်နိုင်ဘူးငိုလိုက်မယ်ဒီမှာနေရောင်းငိုလိုက်မယ်နော်ရတယ်အခုမခတ်လည်းပါအခုခတ်ရင်ပုံနေရောကဲအမှတ်ဘယ်လောက်လဲတော့မသိလဲနော်ဝမ်းအောင်ပဲကြည့်ရှိတယ်ကဲအမှတ်ကတော့ဝမ်းအောင်ပါနော်ကျွန်တော်ဟင်ကတုံးလေးလဲကတုံးကြီးတော့ဖားသွားရိုက်တယ်ပြောတယ်ကိုကတုံးကြီးတို့ကိုတရေတို့ဖြစ်မှာဘယ်ကွင်းသွားကြရတော့မလဲဖားရိုက်မလားကြားကြိုက်မလားတော့မသိဘူးသလားโอเคชื่อซ่าเลยก็ไม่อ่ะโหบักล่ะโหโมยไปเลยมั้ยโอ้ยมิ้นโซดีมาเนี่ยปะสั่นยามั้ยเกยโหไม่ป่าวดูดามายะวาดีตรงนั้นดีจี้อ่ะไม่ตีซะงั้นดิบวยอ่ะจี้ล่ะมั้ยทุ่มแม่3000ขึ้นเลยนะเปล่าเบลลี่เด้เบลลี่เด้เบลลี่บักก็เด้ไม่มีเวลาจี้ล่ะงวยตาบลาดงทุ่มตองทุ่มมะล่ะฮะ2000สุขึ้นเลยเนี่ยอะหมายีล่ะทุ่มมะล่ะอยากอูยงูนึกกูอยู่ไปไม่ปลุกจ๋าวะเลยยาเบเล่เลยไปเมียนี่จีอ่ะอะกูตะมาเบเล่รู้ป่วยซ่อนี่แหละงาจีฉุเล่รู้ฉิซันเนาะไม่ได้ไปหรอกเอ้ยตะแกไม่ติหมู่เลยญีเล่บดุม้ามาไม่ตินี่เนี่ยဥစ္စာပါအကောက် Facebook အကောက်မပြပါမပြနဲ့ပုံကြီးတစ်ချမ်းနဲ့ပဲပြတာဆိုတော့ကိုယ်လည်းမသိဘူးပြည်ညီလေးစာလေးဖောက်မတူဖက်လို့မရအောင်ငါညီအမတ်ဘယ်လောက်ရှိ वै 43အမတ် 43 ပါเนาะကျွန်တော်တို့မေးကြည့်လိုက်အောင်ငါညီဟာမလဲကစီကုန်ကြီးကဲကျွန်တော်ဘယ်လေးဘက်ကတမတ်နေနေတာအောင်မှယူရဲရင်တော့ယူမယ်နဲ့ပြန်เนาะနှစ်ထောင်ဟုတ်လားညီလေးဟုတ်ဆောင်ထားဟုတ်ပြောနေဟောမောင်ဝင်ရောညီလေးပတ်စောက်ကိုပေါ့ခွင့်လိုက်တော့ချစ်ဆန်းတို့ကိုတောင်းချတယ်ဟေးဟုတ်တယ်လို့ကိုရလာကိုဒီကဲအခုခက်လိုက်ကိုကြီးမတ်กว่าတမတ်နေနေတယ်ယူဖို့လားဟောနှစ်မတ်နေနေရောင်းမှာပဲညီလေးစလစ်ပို့ထားလိုက်တော့เนาะညီလေးကရုံးလေးပြီးမှာပဲညီလေးစလစ်ပို့တယ်เนาะဟိုမဟုတ်ဟိုမှာပြန်ရှင်းတဲ့ခါကျလေအကိုစရင်လောက်တဲ့ခါကျအဲ့လိုဝင်ထွက်ပါတော့မေးထားတယ်မေးထားတယ်ခါကျညီလေးအတန်ဖိုင်ဖြစ်ဖြစ်ပို့ပါလားညီလေးစာဖတ်လို့မရတော့ကဲမဖိုးဖိုက်ဖြစ်သွားပြီ။ဘိုးကြီးဖိုးဖိုက်ဖြစ်သွားပြီ။ဖိုးဖိုက်ဖြစ်သွားပြီ။တမတ်ပဲกว่าတော့တယ်။ဟဲ့မင်းဟဲ့လို့လား။ဟောင်းဟဲ့လို့လား။ဘယ်နဲ့လီယူဖို့လို့။ဒါရေးတည်တယ်သူ့ဝင်ကြီးကြည့်။အဲ့ငါစီးပြီးတော့ဒီနေ့တည်းကောင်းနေလို့ရှိရတဲ့ကိုရေးအောင်ရှိအောင်
ကဲကျွန်တော်မရှိတော့ဘူးเนาะကျွန်တော်ဘယ်လေးဘက်ကပဲကြီးပြန်တက်သွားပြန်ပြီဟယ်လိုညီလေးဟေးဆေးမင်းဖိုက်ဖြစ်သွားပြီရေပေါင်ချိန်တော့ကပြန်တက်သွားပြီကြီးရအမကမဘယ်လေးစားဖိနေပြီးရတာတော့ကြောက်အေးအဲ့လိုတွေဖြစ်မှာဆိုတော့တခါကျကိုအမကကိုတိတိကျကျပြောပြောပြီးရလိုင်းထောက်တဲ့ခါကျရင်လေအေးအဲ့ဒါကြောင့်ဟိုမှာဒီဘက်ကချုပ်လေးတော့ငါမတ်ဟိုဘက်ဆေးမင်းအညီလေးတို့ဒီမှာကျဖိုက်ဝေါ်တော့ပဲဖြစ်ရအဲ့လိုနေမှာပေါ့မယူသေးနဲ့အောင်ညီရေနော်အမတ်တူမှပဲကိုပြန်ဆက်ပေးမယ်နော်အေးအေးညီလေးဟုတ်ပြီဟုတ်ပြီကောင်းပါလေကွာအော်ကျေးဇူးပါညီလေးကျေးဇူးပါk 57เนาะจรอมัดก็75บาเนาะแกมั่นนี่จ่อตั๋วแกเนาะแกเบลี่ซาบิบาเนาะชิซันมาเดนาแกบีก๋องเนี่ยเปียเนาะ57มาชุบลิโทรราแกมาเนี่ยป้องฉุยฮะก้องมาเลยเปียเนาะไอ้มันนี่จ่อตั๋วให้น้าเลยปีบาเนาะจังมาแบบมาป้องนี่ติ๊ชะอลุเนเน่ชุบตั๋วแล้วကဲမကတော့ဖိုက်ဆင်းမင်းပါပဲเนาะဖိုက်နိုင်ပါဒီပွဲရတော့ကိုရခိုင်မလာခဲ့ပါလို့လားအာကိုရခိုင်မလာခဲ့နေပြဘယ်လေးရတော့စိန်ခေါ်ကုန်ပြီကိုရခိုင်မရေနီးရနေသူတို့ကဒီမှာမဟာချိန်မမှနေဒါပေမဲ့သူအလုံးမပိတ်ဘူးလေအလုံးလောက်တယ်သူကကဲဟိုဘက်ကနေရှင်နေသမားနှစ်ယောက်ကတော့ချွင်းကြီးလေးလုံနေတယ်ပြန်เนาะဒီဘက်ကပွဲရှိပုံရတယ်ကဲမှ75ပါနော်မိသွားပြီပေါင်ချေချုပ်လေးကောင်းတယ်ဗျာခြေကုံနဲ့စဲတယ်ကောင်းပါတယ်ချစ်ဆန်းဖိုက်7ပါပဲနော်ကိုဘကိုရေမင်္ဂလာပါချစ်ကိုရေအလုပ်ထဲကနေမှကြည်နေတယ်ဆိုဂယူးဆိုင်ပါနော်စားဆိုင်ရเบลีมาในนายไปปองเชยป้ายไม่จ่อเกราဖြစ်တဲ့တော့67မှာเนาะ67မှာเนาะညီတော်လေဦးမင်းเบลีซาไปပြီးอ่ะမကိုကြီးကြီးจ่อมาရမယ်เบลีဆိုရင်เนาะ18ပြီးရင်တော့อยู่ပြီးမယ်တဲ့ဟောကဲ့ညီလေးရက်ပြန်ပွဲကဥမာကက်ကြီးစားွားပြီညီလေးနော်ကက်ဘလူးနိုင်ွားတယ်ညီလေးမင်္ဂလာပါအကူအားပေးနေပါတယ်တာတာဟုတ်ကဲ့မင်္ဂလာပါညီရေနော်ဘေကရနိုင်မလဲတဲ့ညီလေးရေအသေးခွဲလို့ချင်တော့ရှုံးမဲ့ဘက်ကရနိုင်တယ်ငါညီရေနော်ယူမလားညီလေးနော်မာတင်လာခဲ့ပြီချစ်ဆန်းကဲ97ဘက်မှာ
ချက်ပြန်ပွဲကကျွန်တော်တို့ကပ်ဘလူးနိုင်သွားတယ်ဗျာเนาะနှစ်တစ်ကိုမှာချစ်ဆန်းဘယ်လေးမိထားတဲ့ညာနဲ့ကောင်းနေဝင်ထည့်ပြီချစ်ဆန်းမယ်မားတင်လာခဲ့ပြီရှားသေးတယ်ဗျဘယ်လေးအိုးစူးစမ်းမှုရလဲဖြေမလာခဲ့ဘူးเนาะကျွန်တော်တို့တဲ့ကွက်လူရှင်တော်ရေဘယ်ဟရနိုင်မလဲဆိုတော့ကိုပွိုင်းရောက်မှညီလေးကိုပြောမယ်သလားပွိုင်းရောက်ပြီဆိုတာနဲ့ကိုညီကိုယူပေးမယ်နော်ဟာမိတော့မိတယ်မိုက်တယ်ဖြစ်သွားတယ်နော်ဘယ်လေးဘက်ရှိပါလဲဘယ်လေးဘက်ကနိုင်မလားလို့ကိုပကင်ကြီးဟုတ်တယ်ဗျဘယ်လေးတို့ပဲအမှတ်သားနေတော်တော်တယ်နော်နိုင်7မှာအဘိနေတဲ့လူဖီးတဲ့ကိုရခိုင်မရေးဒီမှာဘယ်လေးကဂုံခွင်ဆော့ခြင်းလို့ပါတဲ့ပိုင်သာ3နဲ့ကက်ကြီးသူတချုပ်လေးပိုင်5ပြီ6အဖိုက်နိုင်တည်ကြည့်ပါလားကိုပကင်းတဲ့ဟုတ်ကဲ့ပါသူတို့ဆက်နေပါတယ်เนาะကျွန်တော်တို့ဝင်ပြီးတော့ပြောတာထက်သူတို့ချင်းချင်းဆက်နေတာပိုထီးရောက်ပါတယ်ဗျာเนาะဟောဆိုညီတို့အကိုတို့ကကျွန်တော်တို့တွေကတော့ဒါဝါသနာရှင်နေဆိုတော့ပွဲကောင်းနေဆိုရင်ကြည်ညင်ကြတာပဲလေเนาะအဲ့လိုမျိုးပေါ့ကဲအမကတော့တန်း7မှာနော်အောင်မိုင်းအောင်ပါချုပ်လေးမနေနာပြီဒီပိုင်းမကြောပြန်ဘူးဗျာနော်ကျွန်တော်11 7မှာရေချီစီးတယ်ဆိုဒီနေ့ကဘလို့ဖြစ်လဲနှစ်ပွဲရှိွာရေချီစီးတယ်စီးတယ်ကိုမကေမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါနော်တလိုက်တလိုက်တောင်းရအောင်ဟဲ့ပါပါလေးဟမ်ပြပါပါလေးဟဲ့ပါ2500ပဲတော့မယ်ဆိုတော့ငါလည်းဟိုကကျုံးတယ်3000ကျော်3900မေဂျာလေးกว่าဟာဆက်ရမယ်3000ဆိုအတောက်ရေမှာဝယ်တယ်ခွေးရှင်းမယ်ကျော်ကဲအမှတ်ကတော့ဟုတ်7မှာเนาะတော့ရှောက်ဆိုသလိုပဲဗျเนาะကိုဘိုးကြီးကိုပြပေးပါကိုဘိုးကြီးအောက်မှာညီလေးရေเนาะခဏနေပြပေးဟိုမှာဟူးစားဟူးစားအဲ့မှာเนาะဟူးစားပါတော့ဟူးစားကဲဘယ်လေးစားပေးဗျာထိုးထားပြီရှစ်ဆန်းကောင်းပါတယ်เนาะကိုတော့လေဘောင်ချင်းကိုတင်းကိုဘောင်းနေဗျာနော်တဲပွဲရှိတာလားကိုပကင်တဲပွဲပြီးွားပြီငါညီချက်ပြန်ပွဲနော်ချက်ပြန်ပွဲပြီးွားပါပြီဘယ်လေးတို့စားပစ်တာလေဟုတ်တယ်ငါညီနော်ဘယ်လေးတို့စားပစ်တာကိုမကင်မန်းဖတ်အောင်လေအေးညီဖတ်ပြီးနေတယ်နောက်နှလုံးနဲ့နော်ကိုမကင်မန်းဖတ်အောင်ဖတ်ပြီးမယ်ညီလေးရေကိုဘိုးကြီးအောက်ပိုင်းကျော်တဲ့အေးညီလေးသူ့ကိုထိုင်ရိုက်ဆက်လိုက်ပါတော့ကိုဘိုးကြီးတို့ကချင်းဆက်ပေးရတာသူကသူများဖြစ်တဲ့ပွဲပဲသူကလိုက်ဆော့တာများတယ်ညီအဲ့တော့ပါပြသေးကဲချုပ်လေးစားပေးပြန်တော့7ဟုတ်ပါဒုံလေးထိုးထားပြီအဲလေးကိုတင်ကိုကောင်းပါတယ်နော်ကျွန်တော်ဒါတော်တော်လေးကောင်းတယ်နော်ဒီညီလေးနှင်းအောင်ဆိုရင်လားအတိုင်ဖောက်ညီနေရောပဲဘယ်ညာစမှန်လဲဖြစ်တယ်ဆိုတော့တဖက်ကကစားသမားတွေအတွက်ကျတော့ဘလော့တက်တာတော်တော်ကြောင်နေဗျ။အောင်းတော့ဝါထိုးသွားတာ။မိထားပြီ။ဒေလီမားနေတဲ့ပေါင်ချင်းကောင်းပါတယ်။အမတ်တွေကွာသွားပြီငါညီအမတ်တွေကွာသွားပြီ။ဒီလေးဆောမယ်ဆိုကြူတာလွှဲထားလိုက်တော့လိုင်းသားအကြောင်းသားတို့ပွဲတွေလည်းဖြစ်ဖို့များတယ်။မမမမမျက်နှာလိုက်တယ်နော်မမကိုဘိုးကြီးတော့ကျဲဥတွေတိုက်တယ်မဟုတ်သွားတယ်ဟုတ်သွားတယ်ဆန်ချောင်းကတော့လူတွေတောက်နေတာဟဲ့ကိုဘိုးကြီးအဲ့တော့တော့ဆန်ချောင်းမျိုးအဲ့ဒီဘယ်စားမယ်ဘယ်ဘုံပဲချမ်းမယ်
ကဲပေါင်ချိန်စားမဲ့ပြောင်းထိုးတာပဲเนาะအင်းကြီးမှာမလို့တဲ့ဟုတ်ကဲ့ညီလေးရေဘောဝဲအောင်မှာဘူကြီးရအဲ့လိုတော့မာမိုးပါပဲဟောဝါဝါဘေးရရနေဆိုင်ဖို့ပါစကိုင်းစကိုင်းကိုဆက်သွေးလိုက်ညီလေးရေနော်ကိုရန်ကုန်တင်ထားတယ်ဩဟုတ်ကဲ့ညီကိုရန်ကုန်တင်ထားတဲ့အင်းကြီးတွေပါတယ်မှာနေတယ်ဆိုကရင်လေးတို့စီကိုဆက်သွေးလိုက်ပါဟာညီရေနော်ကရင်လေးတို့ဒီမှာနော်ကိုဘိုးကြီးရှုံးသွားပါတယ်ညီလေးရေနော်ကပ်ဘလူးနိုင်သွားပါတယ်မင်းนี่มาနေထားတယ်ပေါင်ချေပေါင်ပါတယ်เนาะပေါင်ချေကဲမှန်ကတော့ point 8ပါเนาะဒီမှာဘယ်လေးစပြပြန်เนาะခေါင်းသွဲကြော့ပဲကြီးတာဘာကြီးပါတော့တော့တော့ယူလားဟုတ်တယ်ရောက်ပြီအကောက်ပေးပါလေကရင်လေးအကောက်อ่ะငါညီအမကိုရန်ကုန်နေထားဆိုကိုရန်ကုန်လို့ရိုက်ရှာပြီးအဲ့လေရတယ်ညီနော်ကဲစာပဲချိန်ပြန်နော်ချုပ်လေးထိုးရပြီဟမ်ပြန်နိုင်ကဘူကြီးပြောင်းနေပြန်နော်ကဲဘယ်လေးစာပဲပါနော် point 8ပါဗျာနော်ဘောကြီးအားလေးအားလုံးပါဘူးအောက်ပြေးပါဟုတ်ပဲကဲကျွန်တော်တို့ပွဲရတော့ဆုံးသက်သွားခဲ့ပြီနော်တင်းမွဲပြန်เนาะကျွန်တော်ကတင်းမွဲကျွန်တော်ဆက်သွဲဆက်ပြီးလွှင့်ပေးမယ်เนาะကျွန်တော်လိုက်ဒီခဏချပြီးเนาะကျွန်တော်เนาะ